ဒီသင်္ကန်းစာမှာကြာတော့ကျွန်တော်တို့ဒီ Java ရဲ့ chapter 1ကိုစပြီးလေ့လာကြည့်မယ်နော်အဲ့တော့ chapter 1ရဲ့နာမည်က the basics ဆိုတဲ့နာမည်ရှိတယ်အဲ့ the basics ဆိုတဲ့ဒီ chapter အောက်မှာကျွန်တော်ကအပိုင်းနှစ်ပိုင်းပြန်ဖွဲထားတယ်တကူကကြတော့ essential ဆိုတဲ့အပိုင်းရဲ့နောက်တစ်ခုကကြတော့ operator ဆိုပြီးတော့နောက်တစ်ပိုင်းပေါ့နော် essential ထဲမှာကျွန်တော်ထည့်ထားတဲ့သင်ခန်းစာတွေက hello world ဆိုတဲ့ကောင်းစင်ရှိမယ် variable ဆိုတဲ့သင်ခန်းစာရှိမယ် syntax တွေအကြောင်း typo တို့ warnings တို့ error တွေအကြောင်းနေရနောက်ပြီးတော့ comments expression နဲ့ data type တွေအကြောင်းကျွန်တော်သင်ပေးတော့မှာဖြစ်ပါတယ် okay ဟုတ်ပြီအဲကျွန်တော်တို့စသချင်းသင်ခန်းစာကိုစပြီးလေ့လာကြည့်အောင်နော်ကျွန်တော်တို့ပထမဆုံးဘာလုပ်မလဲဆိုတော့ hello world ဆိုတဲ့java သင်ခန်းစာကိုစပြီးလေ့လာကြည့်အောင်နော်အော်ကြောဒီမှာခုနကတိဆောက်ခဲ့ရဲ့ project ရဲ့ package တွေရှိရပေါ့နော်အဲ့ package တွေအားမှာကျွန်တော်ကဒီ chapter 1ဆိုရဲခေါင်းစဉ်အောင်မှာနောက်ထပ် essential ဆိုရဲ package ရှိတယ်အဲ့ package တွေမှာကျွန်တော်တို့ရဲ့သင်ခန်းစာတွေကိုကျွန်တော်ဒီ file define ချင်းစီတိဆောက်ပြီးတော့ရေးသားသွားကြမှာပေါ့နော်အဲ့ပထမဆုံးအနေနဲ့ကျွန်တော်ရဲ့ file name ကဘာလဲဆိုတော့ hello world ဆိုရဲ file လေးနော်အဲ့တော့ကျွန်တော်ကပုံမှန်ဆိုရင်တော့ file ကိုနာမည်ပေးရဆိုရင်ကျွန်တော်ဒီတိုင်းပေးလိုက်ပြရဥပမာ new java class ဆိုပြီးတော့ကျွန်တော်တို့ကဒီမှာ hello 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 world ပေါ့နော်ဒီတိုင်းကျွန်တော် file ကိုစောက်လိုက်လို့ရတယ်တို့ပေမဲ့လို့ကျွန်တော်ကအခုဒီစာတင်တဲ့သူတွေလေ့လာရတာအဆင်ပြေအောင်လို့ပြီးတော့ကျွန်တော်တို့တိစောက်ခဲ့တဲ့သင်ခန်းစာတွေကိုကျွန်တော်က step by step ကြည့်လို့ရတာကြည့်လို့ရအောင်ပေါ့နော်ကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့သင်ခန်းစာတွေကိုနာမည်ပေးရတဲ့အခါမှာကျွန်တော်ကဒီကျွန်တော်ပေးခြင်းတဲ့နာမည်ရဲ့အရှိမကျွန်တော်က lesson ဆိုပြီးတော့ထပ်သွားတက်မှာပေါ့နော်အဲကျွန်တော်တို့ဒီမှာနာမည်ကိုဘယ်လိုပြင်မလဲဆိုတော့ regulator referrer rename နဲ့ကျွန်တော်ကဘယ်လိုပေးမလဲဆိုတော့နာမည်ကိုကျွန်တော်က less one lesson 1လို့ကျွန်တော်ပေးမှာပေါ့နော်ဒီမှာဥပမာထားပါရောကျွန်တော်အခုပေးခြင်းတဲ့ UI ကြတာဘယ်လိုပြောလဲဆိုတော့ကျွန်တော်က lesson 1မှာကျတော့ကျွန်တော် hello world အကြောင်းသင်မယ်ဗျာသိလားဒုတိယသင်ခန်းစာမှာကျွန်တော်ဥပမာထားပါကျွန်တော် example တစ်ခုပြပါနော် new java class less 1 lesson 2ဥပမာထားပါကျွန်တော်အကြောင်းပေါ့နော် about me ပေါ့ okay ဒီလိုမျိုးလေးလောက်ချင်တာအဲ့တော့ကျွန်တော်တို့ကဟို lesson 1မှာတော့က lesson 1မှာဘယ်အကြောင်းသင်တယ် lesson 2မှာဘယ်အကြောင်းသင်တယ်အဲ့တော့ကျွန်တော်သင်ခြင်းတဲ့အကြောင်းအရာရဲ့အရှိမှာကျွန်တော်တို့က step by step ပေါ့နော် 1 2 3လေးတွေကိုကျွန်တော်အစဉ်တိုင်းဖြစ်ခြင်းလို့သင်ခန်းစာတွေကိုဒီလိုနာမည်ပေးရဟုတ်ပြီနော်โอเคနောက်တစ်ခါကျတော့ကျွန်တော်တို့ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ file တွေကိုနာမည်ပေးတဲ့အခါမှာလည်းပဲကျွန်တော်တို့ခုနက package တွေကိုနာမည်ပေးတယ်လို့ပြောမှာကျွန်တော်တို့မှာ standard တွေတခုရှိရပါတော့နော် file တွေကိုဘယ်လိုနာမည်ပေးရမလဲဆိုတော့ standard တွေတခုရှိဟုတ်ပြီအဲ့တော့အဲ့ဒီနာမည်ကိုဘယ်လိုပေးလဲဆိုတော့ကျွန်တော်တို့ဒီမှာတစ်ချက်လေးလာကြည့်အောင်နော်ကျွန်တော်အခု hello world ဆိုရဲကျွန်တော် file ကိုနာမည်ပေးတဲ့အခါမှာကျွန်တော်ဘယ်လိုပေးလဲဆိုတော့ကျွန်တော်ဒီမှာပေါ့နော် hello မှာကျွန်တော် h ကိုကြာတော့ကျွန်တော်အကြီးနဲ့ရေးရနော်ဆိုတော့ကျန်ရပါလဲဆိုတော့ hello ဆိုတဲ့စကားလုံးလေးဒီစရဲ့နေရာမှာကျွန်တော်အကြီးနဲ့ရေးရနောက်ပြီးတော့ world where ဆိုပြီးတော့နောက်ထပ်စကားလုံးတစ်လုံးပြန်စတဲ့စကားလုံးကိုကြာတော့ကျွန်တော်အဲ့အစကိုအကြီးနဲ့ပြန်ပြီးတော့နောက်တစ်ခေါက်ထပ်ရေးဥပမာထားပါကျွန်တော်ခုနအပေါင်းမီပေါ့နော်အပေါင်းမီဆိုတော့ကျွန်တော် a b o u t about m e m about ကိုကျွန်တော်ကအကြီးနဲ့ရေးရ a ကိုအကြီးနဲ့ရေးရ m ကိုလည်းအကြီးနဲ့ရေးရ okay ဟုတ်ပြီအဲ့တော့ဘာဖြစ်လို့ဒီ class name တွေကိုဒီလိုပုံစံအကြီးနဲ့ဒီအရှိဆုံးစလုံးတွေကိုဘာဖြစ်လို့အကြီးနဲ့ပေးတင်တာလဲပေါ့နော်အဲ့တော့အဓိကအကြောင်းရင်းကဘာလဲဆိုတော့ခုနကတော့ package တွေကိုနာမည်ပေးခဲ့တဲ့လိုမျိုးပဲ package တွေကိုကျွန်တော်နာမည်ပေးတဲ့ပုံစံကဘယ်လိုလဲဆိုတော့သူတို့ jdk file jdk file ထဲမှာပေးထားတဲ့နာမည်အတိုင်းပဲကျွန်တော်တို့ကလိုက်ပေးတာအဲ့တော့ပြန်ကြည့်ရအောင်ပေါ့နော်အဲ့တော့ဒီမှာ jdk version တွေကဒီ jdk file ထဲမှာပေါ့နော်အဲ့ဒီ jdk library ထဲမှာဘာရှိမလဲဆိုတော့ဒီမှာpackage တွေရှိရဲ့အဲ့ package တွေရဲ့အတွင်းထဲမှာ java file တွေတွေ့တာ okay အဲ့ဒီ java file တွေမှာဘာဖြစ်လဲဆိုတော့ပေးထားတဲ့ name တွေအကုန်လုံးကဘာဖြစ်လဲဆိုတော့အရှိမစထားတဲ့စကားလုံးတွေကအကြီးနဲ့စထားတယ်ပြီးတော့ပြန်ပြီးဆက်တယ်စကားလုံးနှလုံးကိုပြန်ပြီးဆက်တဲ့နေရာမှာဆိုဘာဖြစ်လဲဆိုတော့စကားလုံးနှလုံးကိုအဲ့ပြန်ဆက်တဲ့စကားလုံးကိုကျွန်တော်ကအကြီးနဲ့ပြန်ပြီးတော့ရေးထားတာကိုတွေ့ရတယ်ဒါကြောင့်မို့ကျွန်တော်တို့ကလည်းဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့တိစောက်တဲ့ file တိုင်း class တွေတိုင်းကိုကျွန်တော်တို့က class name တွေတိုင်းကိုအရှိဆုံးစလုံးတွေကိုအကြီးနဲ့ပေးတယ်နောက်ပြီးပြန်ဆက်တဲ့စကားလုံးတွေကိုအကြီးနဲ့ပေးပါโอเคครับ class name นี่ก็เราจะนําไปให้อาจารย์ติดต่อไปสรแล้วเราจะได้ทุกอันนี้เนี่ยเราจะดี java file define run พวกด้วยที่ java class ทุกอลุลงตัวพวกด้วยเราจะบาดีโหลดแล้วสรเอาเสร็จไปแล้วจิเอาป่ะเนาะโอเคแล้วทุกอันนี้เราจะบาดูแล้วสรเราจะมา java file define ตะเกร run ไหนพวกอลุลงไหนพวกสรเราก็อัจฉะ2ชั้นตัวได้อะแล้วก็บาได้สรเราก็ class สรเนี่ยแล้วทุกอ่ะ main method สรเนี่ยดูเลยเนาะ class ก็เราคุณน่ะก็ยีทาพี่ตาเราดีมาเรายีทาแก่ตา class ลูกขอเลยครับพี่เนาะไอ้นี่มาเราเนาะดุริยะติชะလိုအပ်ချက်အနေနဲ့ဘာလို့တည်းလဲဆိုတော့ main method ဆိုတာတွေ့တယ်နော် okay အဲ့တော့ main method ဆိုတာကိုကျွန်တော်တို့ဒီမှာ main လို့ရေးလိုက်တာ ਨੇ ဒီလိုအပ်တဲ့ main method ဆိုတဲ့အကြောင်းတွေသူ့ရဲ့လိုအပ်တဲ့ syntax တွေအကုန်ကြာလာလိမ့်မယ်အဲ့ကျွန်တော်တို့ကဘာမှတော့ရေးပေးစရာမလိုဘူးပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ main လို့ရေးခြင်းနဲ့ရတယ်ဒါမှမဟုတ်ကျွန်တော်တို့ကဘာလဲဆိုတော့ PSVM လို့ရေးလဲရတယ်ပေါ့နော် okay PSVM ဆိုတဲ့ shortcut ပေါ့နော် okay ဟုတ်ပြီမှာကြည့်အောင် PSVM နော် PSVM ရဲ့ကျွန်တော်အရှိကောက်ကပါလဲဆိုတော့ P ဆိုတဲ့အဓိပ္ပာယ် public လို့ပြောချင်တာ S ဆိုတာကကျွန်တော် static လို့ပြောချင်တာ V ကကျတော့ void လို့ပြောချင်တာ M ကကျတော့ main လို့ပြောချင်တာအဲ့တော့ကျွန်တော်တို့ကခုနလိုဒီလိုစာအရှိကြီးကိုကျွန်တော်တစ်လုံးချင်းဒီမှာဒီလိုမျိုးမရေးတော့ဘူးနော် PUBLIC နော် public
static file main အဲ့လိုမျိုးကျွန်တော်အပြင်ပန်းခံပြီးတော့ရေးမနေတော့ဘဲနဲ့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ခုနကလို့ main method လို့ရေးချင်ရေးဒါမှမဟုတ်ရင်ကျွန်တော်တို့က PSVM ဆိုပြီးတော့ရေးချင်ရေးလိုက်ဒါဆိုလိုအပ်တဲ့အနောက်က parameter တွေကအစားသူ့ဘာသာသူဒါထည့်ပေးလိုက်မယ်နော်ဒါဆိုကျွန်တော်တို့ကအလုံးမရှုပ်တော့အော်ဘာဖြစ်လို့ကျွန်တော်တို့ကဒီလိုမျိုး shortcut တွေနဲ့တင်တာလဲဆိုတော့ကျွန်တော်ဒီကျွန်တော်ဒီရေးနေတဲ့ file ထဲမှာရှိနေတဲ့ဒီစကားလုံးတစ်လုံးချင်းစီတိုင်းမှာကျွန်တော်တို့ကဘာဖြစ်လဲဆိုတော့အတိတ်ပဲရှိရယ်နော်အာဒီစကားလုံးတစ်လုံးချင်းစီတိုင်းကကျွန်တော်တို့ဒီ file to file ram အတွက်ကိုရင်းညွှန်းထားတဲ့အတိတ်ပဲလေးတွေရှိရယ်ဒါတွေကိုကျွန်တော်တို့ကအခုလောလောဆယ်မှာနားမလည်သေးဘူးနားမလည်သေးတာဖြစ်တဲ့အတွက်ကျွန်တော်ကဒီတစ်လုံးချင်းစီကိုနောက်ပိုင်းကျရင်အသေးစိတ်သင်ပေးမှာပေါ့နော်တင်ပေးတဲ့အခါကျတော့မှအဲ့ဒီအချိန်ကျတော့မှဒါတွေကိုကျွန်တော်တို့သိဖို့လိုအပ်နေမှာအခုလောလောဆယ်တော့ကျွန်တော်တို့ကဓာကြီးကိုအလွတ်ကျက်ထားတာမျိုးမဖြစ်စေချင်တဲ့အတွက်ဘာလုပ်မလဲဆိုတော့ main method ဆောက်မယ်ဆိုရင် main လို့ရေးချင်ရေးဒါမှမဟုတ်ရင်ခုနက PSVM ဆိုပြီးတော့အလွယ်ရေးခိုင်းလိုက်တာနော်ဒီ shortcut လေးတွေကိုသုံးပြီးရေးလိုက်ခြင်းအပြင်ကျွန်တော်တို့အလုပ်လည်းတွင်တယ်ဒါပြီးတော့ကျွန်တော်တို့ဒီအခုမှစပြီးလေ့လာမယ့်သူတွေအတွက်ကလည်းမှတ်သားတာပို့ပြီးလွယ်ကူသွားတယ်ဒါပြီးတော့ရှေ့ဆက်တက်ဖို့အတွက်ပို့ပြီးအဆင်ပြေသွားတယ်ပေါ့နော်โอเคဟုတ်ပြီအဲ့တော့ကျွန်တော် find the file ram mode အတွက်ဘာဖြစ်လဲဆိုတော့ကျွန်တော်အချက်နှစ်ချက်ရပြီတကူကဘာလဲဆိုတော့ class ပြီးသွားပြီနောက်တစ်ခုက main method ပြီးသွားပြီโอเคအဲ့မှာကျွန်တော်ဒီမှာတစ်ချက်လေ့လာကြအောင်ဘာလဲဆိုတော့ကျွန်တော်ဒီမှာ code တွေကိုရေးတဲ့အခါကျရင်ကျွန်တော်ဘာဒီကိုနားလည်ထားဖို့လုပ်မလဲဆိုတော့ကျွန်တော်အတွင်းအပြင်ဆိုတာလေးနားလည်ဖို့လုပ်မယ်เนาะကျွန်တော်ကတွန်ကွင်းအဖွင့်ရှိမယ်အဖွင့်အပိတ်ရှိမယ်အဲ့တော့သူတို့နှစ်ခုရဲ့ဂျားတွေကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့အတွင်းလို့ခေါ်တယ်သူတို့နှစ်ခုရဲ့အပြင်ဘက်ကိုကျတော့ကျွန်တော်ကအပြင်ပေါ့လေသူတို့နှစ်ခုရဲ့ဒီဘက်အချမ်းတွေကိုကျတော့ကျွန်တော်ကအပြင်လို့ခေါ်โอเคเนาะအဲကျွန်တော်ကခုန main method ကိုကျွန်တော်ဘာမှရေးမလဲဆိုတော့အတွင်းမှာရေးဖို့လုပ်မယ်ကျွန်တော်အပြင်မှာတော့ရေးလို့မရဘူးပေါ့เนาะโอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာ main method ကိုအပြင်မှာရေးကြည့်အောင်เนาะ PSVM ဆိုရေးကြည့်မယ်တွေ့လားဘာဖြစ်လဲဆိုတော့ error ရေးပြတယ်ဆိုတော့ကျွန်တော်ကဘာဖြစ်လဲဆိုတော့ကျွန်တော်ဒီအပြင်မှာရေးမယ်ဆိုရင်ဒါကမဟုတ်ဘူးမှားနေတယ်ဆိုတော့အကြောင်းကိုပြောချင်တာโอเคဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီအတွင်းထဲမှာပြန်လာပြီးတော့ PSVM လို့ကျွန်တော်ပြန်ရေးလိုက်ဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ java file define ram mode အတွက်လိုအပ်တဲ့အချက်နှစ်ချက်ပြည့်စုံသွားပြီเนาะအဲ့ဒီမှာနောက်ထပ်ထူးခြားလာတာတွေတခုရှိတယ်အဲ့ဒါကပါလဲဆိုတော့ကျွန်တော်ဒီ code တွေကိုပြန်ဖြတ်လိုက်မယ်เนาะဖြတ်လိုက်တယ်ဖြတ်လိုက်ဘာဖြစ်သွားလဲဆိုတော့ဒီ bin name မှာရှိနေတဲ့ clear pattern လေးနှစ်ခုကပျောက်သွားတယ်เนาะ control set ပြန်နေလိုက်မယ်တွေ့လားဒီမှာကျွန်တော်ဒီ file ကိုကျွန်တော်ရေးထားတဲ့ java file ကိုကျွန်တော် ram mode အတွက်ဒီ file မှာကျွန်တော်ရေးထားတဲ့ result တွေကိုကြည့်ဖို့အတွက်ကျွန်တော်ဒီမှာ run ဆိုတဲ့ cloud လေးရှိတယ်အဲ့ဒီ cloud လေးပေါ်လာတယ်အဲ့ဒီ cloud ကဘာဖြစ်လို့ပေါ်လာတာဒီ main method ရေးလိုက်လို့ပေါ်လာတာဒီ main method တာမရှိဘူးဆိုရင်ကျွန်တော်တို့ဒီ brand နဲ့ cloud လေးကိုတွေ့ရမှာမဟုတ်ဘူးဒါလည်းကျွန်တော်တို့ဒီ main method ရဲ့အလုပ်လုပ်အဲဆိုလိုချင်တာကဘာလဲဆိုတော့ကျွန်တော်တို့ဒီ java file define ram ပဲဒီ program တစ်ပုဒ်ရေးမယ် android application ပဲရေးရင်ဒီ java နဲ့ပတ်သက်တဲ့ application တစ်ခုရေးမယ်ဆိုကျွန်တော်တို့မှာအရေးအကြီးဆုံးကဘာလဲဆိုတော့ main method ပဲเนาะကျွန်တော်တို့ရဲ့ code တွေကဘာမှလုံးမှာလဲဆိုတော့ main method ရဲ့အတွင်းထဲမှာစပြီးအလုပ်လုပ်မှာကျွန်တော်ကဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ program တစ်ပုဒ်စပြီးအလုပ်လုပ်ဖို့ဆိုရင်ကျွန်တော်ကဒီ main method လေးကိုကျွန်တော်က run ပေးလိုက်ဖို့လိုအပ်ပါတယ်အခုဒါတော့ဒီ main method လေးလို့ run လိုက်တယ်ပေါ့နော်ဒီမှာကတော့ကျွန်တော်ဘာမှ result တွေ data တွေထုတ်မထားရဖြစ်တဲ့အတွက်ဘာမှတော့ set ဖြစ်မလာဘူးဒီမှာ program တစ်ပုဒ် run သွားတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့နားလည်ထားမှာပါလဲဆိုတော့ java program တစ်ပုဒ်အလုပ်လုပ်ဖို့ဆိုရင်ကျွန်တော်ဘာလုပ်လဲဆိုရင် main method လို့ရပြီးတော့အဲ့ဒီ main method ရဲ့အပေါ်မှာကျွန်တော်က class ဆိုတာလုပ်ရ class မရှိဘဲနဲ့ကျွန်တော်တို့က main method ကိုရှင်းလို့မရပါဘူး okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ program တစ်ပုဒ်ရေးရဆိုတော့ကျွန်တော်အချက်ကနှစ်ချက်ပဲရှိတာပထမတစ်ခုကကျတော့ကျွန်တော် user ကို output လေးပြမယ်နောက်တစ်ခုက user side ကနေ import နေတော့ပေါ့နော်ကျွန်တော်အခုလောလောဆယ်တော့ user side ကနေ import တောင်းတာတွေကိုမတင်ပေးသေးဘူးနည်းနည်းလေးရှုပ်တာဖြစ်တဲ့အတွက်မတင်ပေးသေးဘူး user ကို output ထုတ်ပြတာကျွန်တော်ရဲ့ကျွန်တော်ဒီ program မှာရေးနေတဲ့အချက်အလက်တွေကိုပြန်ပြီးထုတ်ပြတယ်ဆိုတဲ့ဟာကိုကျွန်တော်လုပ်ကြည့်မယ်နော်အဲ့ဒါကိုကျွန်တော်ဘယ်လိုရေးမလဲဆိုတော့ကျွန်တော်ဒီမှာဒီအထဲထဲမှာလာပြီး output ထုတ်ချင်တာဆိုရင်ကျွန်တော်က system.out.println ပေါ့နော်ဒီလိုမျိုးရေးလိုက်လို့ရတယ်ရေးပြင်ကျွန်တော်တို့ကဘာကျွန်တော်တို့ထုတ်ပြချင်တဲ့ result တစ်ခုကိုကျွန်တော်ရေးလိုက်ပေါ့နော်ဥပမာထားပါတော့hello ပါပေါ့နော် hello လို့ hello w o r d y လို့ကျွန်တော်ရေးလိုက်နော် okay ဟုတ်ပြီအဲ့တော့ဒါကတော့ကျွန်တော်တစ်လုံးချင်းစီ customer ရေးပြတာတကယ်တမ်းကတော့ကျွန်တော်တို့အဲ့တစ်လုံးချင်းစီရေးစရာမလိုဘူးကျွန်တော်ဘယ်လိုရေးရင်ရတယ်လဲဆိုတော့ကျွန်တော်ဒီကောင်ကိုခုနက shortcut သုံးပြီးရေးလို့ရတယ်ဘယ်လိုလဲဆိုတော့ system.out.println ဖြစ်တဲ့အတွက်ကျွန်တော်တို့ကအာကျွန်တော်ဒီမှာ system auto print အတိုးကောက်ပေါ့နော် system auto print ဆိုတော့ s o ပြီးရင်ကျွန်တော်ကဘာလဲဆိုတော့ ut ဆိုပြီးတော့ဒီအနောက်က out ကိုယူလိုက်တာနော်အဲ့တော့ကျွန်တော်ဘယ်လိုရေးမလဲဆိုတော့ shortcut ရေးမှာဆိုရင် sout လို့ရေးလိုက်အောင်ပဲဒါဆိုရင်ကျွန်တော်ခုနတက်သုံးချင်းစီလိုက်ပြီးတော့ customize တွေလိုက်ရေးနေစရာမလိုတော့ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ double quote လေးထည့်ပြီးတော့ hel လို့ဘာလို့ w o r l d word ပေါ့နော်โอเคဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာစာသားရေးလိုက်တာကျွန်တော် output ထုတ်မယ် result ကစာသားဖြစ်တဲ့အတွက်ကျွန်တော်ဘာရောက်လုပ်ထားလဲဆိုတော့ကျွန်တော်ရေးမဲ့စာသားရဲ့ binary မှာကျွန်တော်တို့ကတပယ်ကုတ်လေးကိုမဖြစ်မနေထည့်ပြီးတော့ရေးပေးဖို့လုပ်လိုက်မယ်ကျွန်တော်ဒီတပယ်ကုတ်ကိုမသုံးဘူးဆိုရင်တော့ဘာဖြစ်မလဲဆိုတော့ဒါ error ပြနေလိမ့်မယ်ဒါကြောင့်မို့လို့ကျွန်တော်တို့ output ထုတ်ပြမယ် result ကစာသားဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကမဖြစ်မနေတပယ်ကုတ်ကိုသုံးပေးဖို့လုပ်လိုက်မယ်ဟုတ်ပြီဒီ program လေးကို run ကြည့်အောင်နော်
โอเคဒီမှာဆိုရင်ကျွန်တော်တို့ output လေးတစ်ခုထုတ်လိုက်တယ်ပါလဲဆိုတော့ hello world ဆိုတဲ့ output လေးတစ်ခုကျွန်တော်ထုတ်လိုက်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်စာသားတစ်ခု output ထုတ်တာရပို့လို့တပည့်ကိုထဲမှာထည့်ပြီးရေးရမယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့ကကိန်းဂဏန်းတစ်ခု output ထုတ်မှာဆိုရင်ကျွန်တော်တို့ကဒီမှာဥပမာထားပါ1နဲ့3လေးထုတ်မှာ1နဲ့3လေးထုတ်မှာဆိုရင်ကျွန်တော်တို့ဒီတိုင်းရေးလိုက်ရုံပဲကိန်းဂဏန်းဆိုရင်တော့ကျွန်တော်တို့ကဒီတိုင်းရေးလိုက်ရုံပဲအာခုနကစာသားတွေထုတ်မှာဆိုတော့ကျွန်တော်တို့ကအဲ့စာသားကိုတပည့်ကိုရအတွင်းထဲမှာပြန်ပြီးတော့ရေးပေးဖို့လိုပါလိမ့်မယ်โอเคဟုတ်ပြီကျွန်တော်တို့ output ထုတ်မဲ့စာသားကိုပုံမှန်ရေးရအောင်လဲဆိုတော့ဒီလက်သေးကွင်းလေးရဲ့အတွင်းထဲမှာလာပြီးရေးရပါမယ်โอเคအဲ့တော့ programming နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှတ်ထားစရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ programming လုပ်တဲ့အခါမှာကျွန်တော်တို့ကဝင်းနေရဲ့အတွင်းနေအပြင်နေဒါတွေကိုကျွန်တော်တို့ကသေသေးချာချာတည်ထားဖို့လိုတယ်เนาะဒါတွေကိုလိုက်တော့မှတ်စရာမလိုကျွန်တော်အတွင်းနေအပြင်ဘယ်လိုကြည့်လဲဆိုရင်ကျွန်တော်တို့ဒီမှာဒါလေးတွေကိုကစားလို့ရတယ်เนาะဒီမှာဒါလေးကိုโอเคဟုတ်ပြီပြီးတော့ကျွန်တော်တို့ကဘာလုပ်လို့ရတယ်လဲဆိုတော့ဒီကျွန်တော်အစအမှတ်လေးမှာသွားပြီကျွန်တော်တို့ရဲ့ဒီကာစာလေးကိုသွားထောက်လိုက်ပေါ့နော်ဒါဆိုရင် तू ကဒီမှာအစုံအမှတ်လေးကိုပြန်ပြီးပြပေးလိမ့်မယ်ကျွန်တော်တို့ဒီမှာအစမှာသွားထောက်လိုက် तू เนี่ยသက်ဆိုင်နေအစုံအမှတ်လေးကို तू ကပြန်လာပြီးတော့ဘာလုပ်ပေးမလဲဆိုတော့အစုံအမှတ်လေးကိုပြန်လာပြီးတော့ပြပေးပါလိမ့်မယ်နော်โอเคအဲ့တော့ကျွန်တော်တို့ဒီဂွင်းလေးတွေကိုတည်တည်ချာချာကျွန်တော်ကကြည့်တတ်ဖို့လိုလိမ့်မယ်ဒီဂွင်းလေးရအပြင်မှာသွားပြီကျွန်တော်တို့ code တွေကိုသွားပြီးရေးတာမျိုးဆိုကျွန်တော် error တက်နိုင်တယ်ပေါ့နော်ဥပမာထားပါတော့ကျွန်တော်ဒီမှာဒီ main method ရဲ့အတွင်းထဲမှာကျွန်တော်ရေးရမဟုတ်ပဲねအပြင်မှာသွားပြီး as out လို့သွားရေးမှာဆိုရင်တွေ့လားကျွန်တော် as out က pop suggestion ပေါ်မလာဘူးပေါ့နော်ဒီမှာ as out လို့ရေးရင်ပေါ်မလာဘူးကျွန်တော်ဒီ main method ရဲ့အတွင်းထဲမှာရေးမှာသာခုနက as out ဆိုတာလေးပေါ်လာတာနော်အဲ့ဒါလေးကိုကျွန်တော်ကဘာလို့ပို့လို့မလဲဆိုတာနားလည်ထားဖို့လိုလိမ့်မယ်ဒါကြောင့်မို့လို့ကျွန်တော် programming လုပ်တဲ့အခါကျရင် queen တွေကိုလည်းပဲတည်တည်ချာချာအလိုက်ကြည့်ပြီးတော့ကြည့်ဖို့လိုလိမ့်မယ်နော်အတွင်းနေအပြင်နေမမရပါဘူးโอเคဟုတ်ပြီအဲ့တော့ဒီသင်ခန်းစာမှာကျွန်တော်ဗားပြပြသွားလဲဆိုတော့ Java file define run ဖို့အတွက်ဗားလေးလို့လဲပြီးတော့ main method ကိုရေးတဲ့ shortcut ကဗားလေးဒါလေးတွေကိုပြောပြသွားတယ်အာနောက်ပြီးတော့ကျွန်တော်ဒီ output တစ်ခုထုတ်တဲ့ shortcut လေးတွေပြောပြသွားတယ်ပေါ့နော်โอเคဟုတ်ပြီအဲ့တော့ကျွန်တော် session auto print လေးအကြောင်းနည်းနည်းပြောပြမယ်နော်စာသားရေကျွန်တော် output ထုတ်မယ်ဆိုရင်တော့ double quote လို့လဲအဲ့တော့ကျွန်တော်စကားလုံးတစ်လုံးနဲ့ output ထုတ်မယ်ဆိုရင်တော့ကျွန်တော် single quote ကိုသုံးရမယ်နောက်ပြီးတော့ကျွန်တော် dataMart gain တို့ yieldNR gain ကြီးဆိုရင်တော့ကျွန်တော် single quote တွေ double quote တွေမလိုဘူးပေါ့နော်โอเคဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာစကားလုံးလေးတစ်လုံးနဲ့ရေးမယ်ဆိုတော့ကျွန်တော်က SR ဥပမာ A ဆိုတဲ့စကားလုံးလေးပေါ့နော်။အဲဆို A ပေါ့နော်။ကျွန်တော်အဲ့လိုတစ်လုံးနဲ့ရေးမယ်ဒီလိုမျိုး A အကြီးလို့မ B လို့ဒီလိုမျိုးစကားလုံးတစ်လုံးနဲ့ရေးမယ်ဆိုတော့ single quote ကိုသုံးတယ်။ခုနကစာသားအရှိကြီးဆိုတော့ double quote ကိုသုံးတယ်။ကိန်းဂဏန်းနေဆိုရင်တော့ကျွန်တော်ကဗာ double quote တွေ single quote တွေပါမလိုအပ်ပါဘူး။ Okay ဟုတ်ပြီ။အဲ့တော့ကျွန်တော်ဒီသင်ခန်းစာမှာ Java file define ရဲ့လိုအပ်ချက်တွေအကုန်လုံးပြောပြခဲ့တာဖြစ်ပါတယ်။အဲ့တော့ဒီသင်ခန်းစာဒီလောက်ပါ